မင်္ဂလာပါရှင်ဇမနီယန်တာတိတ်မန့်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းလေးကတော့ဒုတိယမြန်မာနိုင်ငံကိုတည်ထောင်မှုအုတ်မြစ်ချခဲ့ရာမြို့တစ်ခုဖြစ်တဲ့ကေတုမတီမြို့ဟောင်းခေါ်တောင်ငူမရိုးရရပေါအကြောင်းပဲဖြစ်ပါတယ်လူအတော်များများမသိကြတဲ့ရိုးရရဘက်ကသမိုင်းများနဲ့အဲ့ဒီခေတ်ကမြန်မာတို့အတွက်ထူးခြားတဲ့စိတ်ဝင်စားဖို့ရာသမိုင်းကြောင်းများစွာရှိနေသောသမိုင်းဝင်ရိုးရရပေါအကြောင်းဟာစိတ်ဝင်စားစရာကောင်းလို့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုဖို့အကြံပေးပါရစေရှင်ဒုတိယမြန်မာနိုင်ငံတော်စတင်မှုမြစ်ဖြားခံခဲ့ရာကေတုမတီတောင်ငူမြို့မှာရှေးဟောင်းအမတ်သားနေရာဆိုတာအတော်ရှားပေမဲ့ယူရီးယားထွက်ပေါက်ဆိုတဲ့နေရာကတော့ယနေ့အထိအထင်ရှားမြင်တွေ့နိုင်သေးတဲ့သမိုင်းဝင်နေရာတစ်ခုပဲဖြစ်ပါတယ်ဒီနေရာဟာယူရီးယားတို့ဖောက်လုပ်ခဲ့တဲ့တူးမြောင်းတစ်ခုဖြစ်ပြီးအေဒီ1600ခန့်မှာယူရီးယားဘုရင်ဗျန်နရစ်ကကေတုမတီတောင်ငူကိုသိမ်းပိုက်နိုင်မှုကျုံအတွင်းကရေတွေကိုဖောက်ချခဲ့တဲ့နေရာပဲဖြစ်ပါတယ်2014ခုနှစ်မှာထိုင်းနိုင်ငံဘက်မှမြန်မာတို့ကိုတော်လှန်ခဲ့တဲ့ထိုင်းဘုရင်နရဆွန်ရဲ့အကြောင်းကိုရိုက်ကူးတဲ့ The Legend of King Narasone အပိုင်း6ရိုက်ကူးရန်အတွက်ယူရီးယားပေါက်ကိုလာရောက်လေ့လာတာတွေရှိခဲ့ပါတယ်ဒီစကားအတွက်ထိုင်းကလာရောက်ကြည့်ရှုသူများတွင်ထိုင်းတော်ဝင်မင်းသားကြီးယူကိုနှင့်ချူလာလောင်ကွန်တက်ကတိုမှတမိုင်းပေါင်ပေါက်ခဆုနိုင်လဲပါလာခဲ့ပြီးတေချာလိလာခဲ့ကြတာကိုတွေ့ရပါတယ်။အဲဒီမှာယူရီးယားပေါက်ကိုဘာလို့ဖောက်ခဲ့ကြသလဲဆိုတာကထိုင်းနိုင်ငံဘက်ကမှတ်တမ်းမှာတော့ဟန်တာဝရီကျုံးထဲမှာမိချောင်းများမွေးထားတာကြောင့်ယူရီးယားတို့ဖြက်ကူးရာတွင်ခက်ခဲလို့ကျုံးရည်ကိုဖောက်ချခဲ့တယ်လို့သိရပါတယ်။ဒါပေမဲ့မြန်မာဘက်မှတ်တမ်းများမှာမိချောင်းနဲ့ပတ်သက်တဲ့အကြောင်းအရာကိုမှတ်တမ်းတင်ထားခြင်းမရှိပေမဲ့အခြားသောနိုင်ငံခြားခရီးသည်မှတ်တမ်းမှာလည်းမိချောင်းရှိခဲ့တယ်ဆိုသောမှတ်တမ်းတွေ့ရှိခဲ့ရတယ်လို့သက်ဆိုင်သူများကပြောကြပါတယ်။ဒါကိုကြည့်ချင်းဖြင့်မြန်မာတို့ဟာသမိုင်းအချက်အလက်များကိုမှတ်တမ်းတင်ထိမ့်သိမ့်မှုအားနည်းကြကတန်ကုန်မြို့မှာဆိုရင်လည်းဘရင်တွင်နန်းဆိုင်မြို့ဖြစ်ခဲ့ပေမဲ့သမိုင်းဝင်အမတ်အသားဆိုလို့လက်ရှိအချိန်ထိထိမ့်သိမ့်ထားနိုင်တာယူရီးယားပေါက်တစ်ခုကိုသာတွေ့နိုင်ပါတယ်။ဒါကြောင့်ယူရီးယားပေါက်ဟာသမိုင်းဝင်မှတ်တမ်းရှိခဲ့တဲ့တန်ဖိုးထားရမယ့်အမှတ်သားတစ်ခုဖြစ်ပါတယ်ယူရီးယားပေါက်ခေါ်တဲ့ဒီကျုံးပေါက်ဖြစ်ပေါ်လာရတာကတော့ယူရီးယားဘုရင်ဗျန်နရစ်ကအေဒီ1600ခုနှစ်မှာကေတုမတီတောင်ငူမြို့ကိုတိုက်ခိုက်ခဲ့ခြင်းကဖြစ်ပါတယ်အဲ့ဒီအချိန်ကတောင်ငူကိုမင်းရတီဟတူထိနှက်ဆက်ခံခြင်းဖြစ်ပြီးမင်းရတီဟတူဟာဟန်တာဝရီကနန္ဒဘုရင်ကိုထိနှက်ချ၍ဟန်တာဝရီကိုပါသိမ်းယူထားခြင်းဖြစ်ပါတယ်ယူရီးယားဘုရင်နရဲစွန်ကနန်းကြနေတဲ့နန္ဒဘုရင်ကိုဖျားကဲ့သို့ကိုးကွယ်လို၍သူအားပေးပါရန်တောင်းဆိုတဲ့အခါတောင်ငူဘုရင်ကလည်းငါလဲနောင်တော်ကိုဖျားကဲ့သို့ကိုးကွယ်လိုတာကြောင့်မပေးနိုင်လို့ညှင်းဆိုခဲ့ရာတောင်ငူကိုဝန်းရံတိုက်ခိုက်ခံရတာဖြစ်ပါတယ်ဒီသမိုင်းကိုစိတ်ရည်လဲဖို့ယူရီးယားဘုရင်ဗျန်နရီအကြောင်းယူရီးယားဘက်ကရိုက်ကူးတဲ့ဇလန်းအရာပြောရရင်16ရာစုဝန်းကျင်ကဒေတာရင်းအလွန်အင်အားကြီးတဲ့မြမဘုရင်ဘုရင်နောင်မင်းလက်အောက်ကိုယူရီးယားကြောက်ရောက်ခဲ့ခြင်းကစပြောရပါမယ်အဲ့ဒီအချိန်ကဖျားနရဆွန်ခေါ်ဗျန်နရစ်ဟာငယ်စဉ်ကလေးဘဝမှာဘရင်နောင်ထမ်းမှအထရတပညာရများကိုလေ့လာသင်ယူခဲ့ပြီးဘရင်နောင်မင်းတရားကြီးကလည်းတူသားတပွဲစောင့်ရှောက်ခဲ့ပါတယ်ဘရင်နောင်မင်းတရားကြီးကွယ်လွန်ပြီးနောက်နန္ဒဘရင်လက်ထက်မှာဖျားနရဆွန်လည်းယူရီးယားထိနှံကိုလက်လွှဲယူခဲ့ပြီးမြမလက်အောက်တွင်ဩဇာမခံပဲပြန်လည်တိုက်ခိုက်ခဲ့ပါတယ်နန္ဒဘရင်လက်ထက်မှာယူရီးယားနဲ့မြမတို့အပြန်အလှန်ဆစ်ရှိခဲ့ကြပြီးယူရီးယားတို့အတွေ့ဖျားနရဆွန်ဟာမြမလက်အောက်ကနေယူရီးယားကိုပြန်လေရယူနိုင်ခဲ့တဲ့သူရဲကောင်းတူပဲဖြစ်ပါတယ်အဲ့ဒီမှာစိတ်ဝင်စားစရာကောင်းတဲ့ယူရီးယားဘက်ကပြောပြတဲ့အကြောင်းအရာတစ်ခုကနန္ဒဘရင်ဟာယူရီးယားကဩဇာမခံတဲ့အခါဖျားနရဆွန်ရဲ့အမလဲတော်ဆက်သူဘရင်နောင်မင်းကြီးရဲ့ယူရီးယားမိဖုရားကိုတတ်ခဲ့တယ်လို့ဆိုကြပါတယ်ဒါကြောင့်ဟန်တာဝရီနန်းကြနန္ဒဘရင်ကိုသူပြောသလိုကိုးကွယ်ခြင်းလို့မဟုတ်ပဲလက်စားချီလိုတာကြောင့်တောင်းခံခဲ့တာဖြစ်မယ်လို့ယူဆရပါတယ်ဟန်တာဝရီနန္ဒဘရင်နန်းကြရတာကတော့မြန်မာတက္ကရာ946ခုနှစ်မှာတောင်ငူဘရင်မင်းခေါင်နဲ့ရွာဆန်း၍တားတော်မင်းရဲ့တီဟသူထိနှက်ဆက်ခံကမြန်မာတက္ကရာ960မှာတောင်ငူဘရင်ဟာရခိုင်ဘရင်မင်းအားစာကြီးနဲ့ပူးပေါင်း၍ဟန်တာဝရီကိုတိုက်ယူခဲ့ပါတယ်ယူရီးယားဘရင်လာရောက်တိုက်ခိုက်တဲ့အခါလဲတောင်ငူရဲ့ရေကျုံးနွန်ကျုံးများကိုဖျက်ချော်တိုက်ခိုက်မိရတာကြောင့်အရှိဘက်ကျုံးကိုစစ်တောင်းမြစ်အတွင်းသို့ရေဖောက်ထုတ်ရန်ယူရီးယားတို့ကမြောင်းတူးခဲ့တဲ့နေရာကိုယူရီးယားပေါက်လို့အမည်တွင်တာဖြစ်ပါတယ်ယူရီးယားတို့ကစနစ်တကျဝန်းရံတိုက်ခိုက်ပေးမယ်ရိတ်ခါထောက်တက်ကိုရခိုင်ဘရင်ကဖျက်တောက်တိုက်ခိုက်ပေးလို့စားရိတ်ခါပြက်လက်ခါယူရီးယားတို့ပြန်လဲဆုတ်ခွာသွားခဲ့ကြပါတယ်ဒါကိုကြည့်ချင်းအဖြစ်ရခိုင်နဲ့မြန်မာဘရင်တို့ဟာမဟာမိတ်အဖြစ်လဲအတူတိုက်ခိုက်ခဲ့ကြတဲ့သမိုင်းတစ်ခုကိုမှတ်သားဖွယ်တွေ့ရှိရပါတယ်အချုပ်ဆိုရရင်ယူရီးယားပေါက်ရှိရာကေတုမတီတောင်ငူမြို့ဟာမ
မြန်မာနိုင်ငံတော်စတင်မှုမြစ်ဖြားခံခဲ့ရာကေတုမတီတောင်ငူမြို့မင်းကြီးညိုလက်ထက်တွင်တတိယတနန်းတည်နိုင်ခဲ့ပြီးမင်းကြီးညိုရဲ့သားတော်တပင်ရွှေထီးနှင့်တမတ်တော်ဘရင်နောင်နှုတ်လက်ထက်မှာဒုတိယမြန်မာနိုင်ငံတော်ကြီးကိုတည်ဆောက်နိုင်ဖို့အထူးအထောက်အပံ့ဖြစ်ခဲ့ပါတယ်။ မြန်မာတက္ကသိုလ်ရဲ့ကိုရာခွန်နှစ်ဆယ်နှစ်ခုနှစ်နက်ရှင်နောင်လက်ထက်မှာအနောက်ဘက်လူမင်းကတောင်ငူကိုသိမ်းယူခဲ့ပြီးအဲ့ဒီအချိန်မှစကတောင်ငူမှာထိနှံပြောက်ခဲ့ပါတယ်။ဒါကတော့တတိတနန်းဖြစ်ခဲ့တဲ့ကေတုမတီတောင်ငူမျိုးသမိုင်းအချင်းနဲ့ရိုးရရပေါက်အကြောင်းကိုဗဟုသုတအဖြစ်တင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်။ဗီဒီယိုထဲမှာပါဝင်တဲ့အကြောင်းအရာများကိုတော့မဟာယာဇဝင်ကြီ
ဒီနေ့ဘဟုတုတ္တရာဇာမြားကိုအမြဲတင်ဆက်ပေးသွားမှာဖြစ်လို့ page ကို like and share လေးလုပ်ပြီးစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။